าติจองมาลีด้วยซาติจองเอาสิตะกะพุ้งล่ะเจ๋เลยเนาะพุ้งล่ะเจ๋เลยซาอูรองถี่ตัวเตียเนาะเออยุบมาล่ะไม่ยุบมาล่ะสรเอาเปียเออดีตัวใบมาแล้วถ้าจะลังคีตั้วลายได้ปုံสันนี้ดิพี่จะอภเฝ่ฤเนี่ยตุ้ยแก่ตรงอ่ะตรุเยณีมุถ่ายมุปုံสันนี้ดิตรุเยแข็งอยู่เจ็ดเสดดิปะเนาะไอ้หาเนี่ยปะทะลุจนเหียนซะหลอกดิจนเปียกๆปะเนาะดีสกันก็พลุดีสกันก็จนเยดูมั้ยล่ะเปมอดไตเว้ด้วยจนอ่าเปมอดสกันเต็มด้วยจนอ่ะดีป่ะล่ะก้าวจะมีก้าวจะก้าวจองมองจ๋าล่ะสกันมันไม่ตีก้าวอ่ะซินได้ก็ซินได้ดีอาร์บีดีมองอาร์บีดีพี่อาร์บีดีอ่ะนี่ก็มาจีเยแค่กับมาอ๋อช่าอยู่อ่ะช่าอยู่อ่ะไอ้ตัวพี่อ่ะได้ตนะกับกูแล้วกู16กูตะชัดพี่บีตะชัดมองกูอ๋อเอาเลยตาเอเจ้าเนี่ยดูปาลาได้เยบอบาลีป่ะเนาะเอบาลีเจ้าเนี่ยสกาวไว้ลงได้เท่ามาเลยปาได้เจตนักกับป่ะเนาะตูคุณน่ะပြောได้สกันอ่ะล่ะตู้เนี่ยปฐมาซงอ่องเยบ่อ่องเยตูปิติเนี่ยผิดพี่รอปฐมาซงต่ายอ่ะได้ไต้ป่วยป่ะเนาะสกันได้ไต้ป่วยไอ้สกันอ่ะชิคุยสกันโกตูรู้ဝင်ပြီးတော့จိတ်ได้หาตูပြောပြတာป่ะเนาะပြီးရင်ตูรู้ก้าวออกได้ก้าวออกได้ဆိုပြီးတော့ขอจ๋าอ่ะโหยောက်တော့มาอาวิเจปิอาบาปิญาปิไอ้หลุมอยู่ปิไปဆိုแล้วคราวจะมาไต้ป่วยဆိုပြီးတော့ဒါသိရတာပေါ့เนาะအစီလုံခြုံမှုအတွက်ကိုသူတို့လေးထားပြီးတော့လှုပ်ဆောင်ရတဲ့အပိုင်းတွေလည်းရှိတယ်ပေါ့เนาะရှိတော့ဘယ်လိုပဲဖြစ်ဖြစ်သူတို့အောင်မြင်မှုရတဲ့အခါအဲဒီပုံမှာသူအမှတ်တရတွေဖြစ်နေပေါ့အဲဒီစကန်ကကျွန်တော်လုပ်ခဲ့အခုလိုမျိုးပေါ့ကျွန်တော်လည်းတွေ့တဲ့အခါအဲသူပြောပြသလိုပုံစံမျိုးပေါ့အာဒီစကန်ကဒါကျွန်တော်ပထမဆုံးသိနေစကန်အဲအဲ့လိုမျိုးပေါ့ကျွန်တော်တက်ဖွဲ့တွေမှာအဲ့လိုအမှတ်တရတွေအများကြီးရှိရပေါ့เนาะအဲပြီးရင်ဒါပေမဲ့သူတို့အဲ့လိုမျိုးအောင်မြင်မှုတွေရခဲ့တယ်ဆိုပေမဲ့သူတို့ပေးဆက်ရတဲ့ဟာတွေရင်းနှီးရတဲ့ဟာတွေကလည်းအများများရတယ်ပေါ့เนาะပြီးတော့ต้องปิ้วอะไรแล้วเนคยันอ่ะซะตูပြောแต่ธรรมะซุปาเลยดาตู้เย16ก็ดา1000ปิดไล่1000จีညက်ตัวไล่ปะเนาะเออไอ้โหลปิดดาจีเปลี่ยนชิ้นไล่ไอ้โหลปုံสันမျိုးเนี่ยตูไต่เคยอ่ะล่ะปะเนาะเออดาแล้วเนคยันดาปิ๊บๆสงๆไม่ผิดเตะกาละมาติ้งแก่ได้ออมมีมุสกันจ้องของตูอ่ะคงอยู่วินจ้าซาเนี่ยเปลี่ยนเปาะปะล่ะปะเนาะแลนคีอ่ะแหละตั้วได้แลนคีอ่ะแหละตลอดเลยจ้างเลยพี่น้องมาตะไก้นี่จีเว้ยว้าไก้นี่ตะไก้นี่ตอกๆย้ายตาปะเนาะดาว้าไก้นี่ย้ายน้องมาถ่ายเนี่ยอโจเล็กกูเปียวแล้วก้องนี่บาพี่ประมงต้องกวยมาเหรอเจ้าติไม่ใช่แหน่ยามมาจ้ะแหน่ยาดิอ่ะเป็นน้าที่ด่าเลยอ๋อแต่จะแชทครับแล้วก็เราเชิญซิโอต้องได้สิแล้วก็นัดทัดจูไว้ไอ้มาเราต้องได้ทัดกูจုံได้เฉยมาเรานอกก็แชมป์ซิโอโคดีล่ะดิอ๋อ36อ๋อใช่အော်ကျွန်တော်ဒီလက်လက်ထဲမှာစတန်ဒါသာသုံးလိုက်ရှိတယ်။အဲကျွန်တော်ကားပါထားခဲ့တာပါမယူသွားလို့ပါဘူး။တောင်းပေးတာတဲ့ဆက်ငါတော့တောင်းလာပေးလိုက်။ဟုတ်။ငါကတောင်းလာပေးလိုက်အဲ့ဒါပူကျိုးရှိတယ်ကွာ။ဟုတ်။တွေ့ကြရနေရာမှာအဲ့လိုခွေးရအသေးချစ်တာ။ကျွန်တော်တို့ဒါစကန်တစ်ခုကိုရောက်တာပါเนาะဒီလိုဒီလိုဟာသုံးနေတယ်ဒီလားသုံးလို့ရတယ်ကျမ်းပါတယ်ကျမ်းပါခမောကတားတောင်ဝင်ကြည့်ခဲ့တဲ့ရှင်လေယာဉ်ဒီလိုဒီလိုနဲ့ကျုံကျုံပြီးရဟုတ်စစ်ကိုဒါကျွန်တော်စကန်တစ်ခုရောက်တာပါเนาะစကန်တစ်ခုရောက်တယ်ရောက်ပြီးတော့အဲ့မှာကျွန်တော်ဗားရရိုက်ကြလဲဆိုတော့ရုပ်ရှိပိုင်းစကားဝိုင်းနေတယ်မှာလည်းပါပါတယ်ဒီဒီအချင်းထောင်ပုံစံမျိုးတွေစစ်ကြောရေးပုံစံမျိုးလောက်ထားတဲ့နေရာမျိုးတွေပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့မေးမြန်းလို့ရတဲ့ဟာတွေမေးတယ်ပြီးရင်ကျွန်တော်ဒါစစ်တုံမန်းတွေပေါ့နော်စစ်တုံမန်းတွေနဲ့ပတ်သက်ပြီးတော့ဒါဘုံမှုလို့ကျွန်တော်တို့မေးတာရှိတယ်စကားဝိုင်းပုံစံမျိုးလောက်တာရှိတယ်ပြီးတော့သူတို့စီကနေပြီးတော့ရနိုင်တဲ့သတင်းချက်လက်ကျွန်တော်ယူတာရှိတယ်ဒါပေမဲ့စိတ်မကောင်းစွာပဲပေါ့နော်တချို့ရုပ်ကက်တွေကပြတ်သွားတော့ကျွန်တော်မေးထားတဲ့ဟာဆိုပြန်မပါလာတော့ဘူးပေါ့နော်မပါလာတော့ဘူးဒါပေမဲ့ဟိုဘလိုပဲဖြစ်ကျွန်တော်တို့အတွက်အရန်အကျိုးရှိပါလေဟိုဆိုတာအဲ့ရောက်တဲ့အချိန်မှာကျွန်တော်အများကြီးတီးခွင့်ရခဲ့တယ်ကျွန်တော်တို့တပ်ဖွဲ့တွေကဘလောက်တောင်စနစ်တကျပြင်ဆင်ထားသလဲဘလောက်တောင်အမျှော်မြင်ရှိရှိတွေးပြီးတော့လှုပ်ဆောင်နေကြသလဲဆိုတဲ့ဟာမျိုးတွေလည်းတွေ့ခဲ့ရတယ်ပေါ့နော်အဲ့ဒါတွေအရန်အားရစရာကောင်းတယ်ပြီးအရန်လည်းတယောက်နဲ့တယောက်အရန်လည်းချစ်ကြကိုယ်ရောအိမ်နာတက်တာအောင်ဘေးဘီကြည်နော်ရောက်လာ
ဒါကြောင့်အောင်စရာကိုတိုးတဲ့အထိသွားရှာလာဒါကြောင့်ရေသွားချိုးတာပေါ့နော်အဲရေသွားချိုးကြတယ်ရေချိုးစိတ်ကနည်းနည်းဝေးတယ်လည်းလှမ်းတယ်ပေါ့နော်အမကျောင်းဒါသွားရင်းနဲ့ပေါ့နော်အမစာတင်ကျောင်းတစ်ခုတွေ့တာပေါ့စာတင်ကျောင်းတစ်ခုတွေ့တော့စာတင်ကျောင်းကလက်နဲ့ကြီးမှန်တာမှန်တာဒါကျွန်တော်စာတင်ကျောင်းလို့မထင်ဘူးအဲတဲအိမ်အကြီးပေါ့အဲ့လိုမျိုးထင်တာဒါပေမဲ့မေးကြည့်တော့ကျွန်မအဲစာတင်ကျောင်းပေါ့နော်စာတင်ကျောင်းမှာဒီလက်နဲ့ကြီးကြတယ်ပြီးရင်လေရင်နဲ့ပုံလာကြတယ်အလေရင်ပုံစံထိထားတာထိထားတော့ဟာကလေးတွေရှိနေရသားနဲ့အဲ့လိုလောက်တာဆိုဟုတ်တယ်အဲ့အဲ့ဘက်မှာအဲ့တိုင်းကြည့်ပဲပေါ့နော်အများတမ်းမှာအဲ့လိုဒီပြည်သူဘယ်လိုဒုက္ခပေးရမလဲဆိုတဲ့ဟာမျိုးပဲစဉ်းစားနေတဲ့ကောင်းနေပြတိလားအဲ့မှာဆိုတကယ်ကလေးတွေစာကျင်တဲ့ဟာကျွန်တော်တို့ဒါအဲစာရေးကိရိယာနဲ့ပတ်သက်တဲ့ဟာတွေအာတင်းညွန်းနဲ့ဖတ်စာစာအုပ်လေးတွေဒါမျိုးလေးတွေအစားတွေ့ရတယ်အဲစာတင်ကျောင်းတဲ့တဲ့ကြီးမကြလိုက်တာနည်းနည်းကန့်ကောင်းတယ်ပေါ့နော်အဓိကဒီခေါင်းရင်းဘက်ချမ်းကိုကြပြအဲ့ဘက်ကြီးပွင့်ပြီးတော့အာစာတင်ကျောင်းအတွင်းနဲ့ပေါ့ကွာအစတွေပါလေစင်ထားတယ်အများကြီးတွေ့ရပေါ့နော်အဲ့အဲ့ကျောင်းလေးပေါ့ဒါစာတင်ကျောင်းဒီနေ့ပဲစာတင်ကျောင်းဒီမှာကလေးတွေစာတင်ကျောင်းအော်စစ်တက်ကဘုံလာကျေးတယ်ပေါ့နော်ဘုံလာကျေးတယ်ဆောက်ဦးတော်ထိသွားတည်ရပေါ့နော်အဲ့တော့ရုံမာလားမရုံမာလားဆိုတော့ပြရနော်ဘုံမာဆိုလည်းဆောက်ထားတယ်ဟာပေါ့နော်အစားတယ်အဲ့လိုဒါကလေးတွေမရှိလိုက်လို့ပေါ့နော်ရှိတယ်ဆိုရင်တမင်လေးကကိုရုံမာပြီးကျေးတယ်ဒီနောက်ချိုးကြီးပြလာပါပြီဒီချိုးကဟာတော့မြိုက်ပြတော့ပါဘူးမြိုက်ပြတော့ပါဘူးလည်းမကောင်းပါဘူးပျော်စရာကြီးပါဟုတ်တယ်ရောအဲဒါကြောင်းဆရာဒါဘာလုပ်လဲရေဘုတ်ကိုဖေးပကတ်စင်နေတာတိုင်ပတ်နေတာပကတ်ကျိုးထိုးနေဟုတ်တယ်ချီရနော်ခက်ခဲလာကိုခက်ခဲနေခက်ခဲနေအဲဒါကျွန်တော်ညဘက်ညပိုင်းပေါ့နော်ညပိုင်းအဲတနေကုန်ရိုက်ခဲ့သမျှဟာလေးကိုညပိုင်းအကျောင်းမှာပါတဲ့ပါဝါစတေးရှင်လေးနဲ့ပေါ့နော်ဟိုဒီပါလေလောက်ကြဟိုမလာဒါကျွန်တော်နောက်တနေ့တော့ဦးတော့ပြင်ဆင်နေကြလာဟိုမပြင်းပြပြီးသွားရင်ကျွန်တော်တကယ်တူအဲအဲ့လူရလက်နဲ့ပြင်းအဲတပ်ဖွဲ့တွေရဲ့လက်နဲ့တွေတခုခုချွေရင်းသွားတာပဲဖြစ်ဖြစ်အဲတခုခုပျက်စီးသွားတာပဲဖြစ်ဖြစ်သူရတော့ဒါသူပြင်ဆင်ပေးတဲ့သူကြီးဘာကြီးသုံးမဲလုံးอ่ะအာကျွန်တော်တပ်ဖွဲ့တွေကပေါ့နော်ဟိုမပြည့်မစုံနဲ့လုံနေရတော့ဗျာအသက်အနည်းရမ်းနေတာအဲ့လိုပေါ့ဒါသူဆိုသူအဖြစ်ပြက်လေးပြောပြတာပေါ့ဒါဆက်လက်ကြီးသူအုတ်ထုတ်ကိုမှန်သွားလို့အုတ်ထုတ်ကြီးကွဲထွက်သွားတာပေါ့နော်အဲ့အဲ့လိုဟာမျိုးတွေဖြစ်တယ်ပေါ့နော်အဲ့လိုဖြစ်စင်နေလဲအများကြီးရှိတယ်ပြီးတော့ကျတော့အဲ့အဲ့လိုမပြည့်မစုံနဲ့တိုက်ပွဲဝင်ရတဲ့အခါမဆုံးရှုံးသင့်မဲ့ဆုံးရှုံးသွားရတဲ့ကျွန်တော်ရဲ့အဖိုးတန်သူရဲကောင်းတွေအသက်တွေလည်းအများကြီးပဲပေါ့နော်အဲအဓိကတော့ဗျာဟိုသူတို့မြေပြင်မှာဒါတွေကိုပျော်လွန်းလို့လုပ်နေကြတာမဟုတ်ပြသီလားသူတို့တကယ်ကိုအိမ်ပြောင်းခြင်းနဲ့စိတ်တွေနဲ့အဲသူတို့ကဒါရွေးချယ်စရာမရှိတော့လို့ဒီလက်နက်ကင်ပြီးတိုက်ပွဲဝင်နေကြတာဒါပြည်သူအတွက်ကိုသူတို့တွေစူးစမ်းပေးနေကြတာပေါ့နော်အဲ့တော့ကြောင့်အဲ့လိုအဖွဲ့တွေကိုအဲ့လိုမပြည့်မစုံလေးမြင်ရတော့လေကျွန်တော်လည်းစိတ်မကောင်းဘူးပေါ့နော်အဲတက်နိုင်နေပြတော့ဒါကျွန်တော်တယောက်တည်းအားနဲ့လုံးလုံးမရတဲ့ဟာဖြစ်တဲ့အတွက်ဒါပြည်သူလည်းကျွန်တော်အကူအညီတောင်းပါတယ်ပေါ့နော်ဘာလို့လဲဆိုတော့သူတို့တွေပို့ပြီးတော့ပြည့်ပြည့်စုံစုံနဲ့တိုက်ပွဲဝင်ဒီတက်ပို့ပြီးအောင်မြင်မှုတွေရမယ်လို့ကျွန်တော်တို့ကယုံကြည်တယ်ပေါ့နော်သူတို့ရဲ့စိတ်ဓာတ်တွေကတကယ်ကြောက်ဖို့ကောင်းတယ်တကယ်လန့်ထွက်နေအောင်ဒီမှာဒါဆိုဒါဖျားเจ้าပေါ့နော်အဲခေရန်ဘာသာဝင်တွေထွက်မြတ်ထားတဲ့ဖျားရှိကိုเจ้าကိုအခုလိုမျိုးဒါစည်စည်ညံ့ညံ့ဖြစ်အောင်လေရင်နဲ့ဘုံလာကျဲသွားတယ်ပေါ့နော်အဲ့တော့စစ်တပ်ကအခုသူကပြောင်းပြန်နေကြီးပြောနေတာပေါ့လေနော်သူအကြည့်ပဲဒီလိုမျိုးဒါဘာသာရေးနဲ့ဆိုင်တဲ့အထွတ်မြတ်ထားတဲ့အဆောက်အဦတွေနေရာတွေကိုဘုံကျဲတိုက်ခိုက်တယ်ဖျက်ဆီးပစ်တယ်အပြီးတော့သူကပဲဒီနေရာတွေကိုဒါတော်လိုင်းတက်ဖွဲ့တွေကပဲအကြမ်းဖက်ပြီးတော့ဖောက်ခွဲဖျက်ဆီးတယ်ဆိုတဲ့ပုံစံမျိုးတွေနဲ့သူကပုံဖြတ်ပြီးတော့ပြောဆိုနေတာမျိုးရှိတယ်ဒါတွေကတကယ်လုံးဝဒ
ဒါကျွန်တော်တို့တွားတဲ့အချိန်မှာပြည်ပြည်မှာတကယ်တွေ့ခဲ့ရတဲ့တကယ်လက်တွေ့အမှန်တရားတွေဖြစ်တယ်ပေါ့နော်ဒီလိုလောက်ရမျိုးတွေကိုနိုင်ငံအနှံ့မှာဒီစစ်တပ်ကလုပ်နေတာအဲ့တော့အဲ့လိုကောင်မျိုးအဲ့လိုယုံလာတဲ့ကောင်မျိုးမြင်မြန်ပြုတ်ကြသွားဖို့အတွက်ကိုကျွန်တော်ဒီတစ်ပတ်စူးစမ်းကြဖို့ပဲလိုတယ်ပေါ့နော်ဘာလို့ဒီတရားတွေကြီးကျဲတာလဲဘာလို့မလာဘာလို့မလာတော့ကျွန်တော်တို့ရင်မောင်းတယ်ဟုတ်ရင်မောင်းတယ်ပြီးတော့မှာကိုကြီးမကြည့်လို့ပုံစစ်လို့အဲ့ဒါကဒါကျွန်တော်အဲ့ဘက်ကဒေသခံပြည်သူတွေရဲ့အခက်အခဲပေါ့နော်ဒေသခံတွေရဲ့အခက်အခဲအဲသူတို့မှာအင်တာနက်တွေမရှိဘူးလမ်းမဆက်သွယ်ရေးတွေမကောင်းဘူးပြီးတော့စီးပွားရေးဆိုလည်းအခုနလိုတောင်ယာလုပ်ငန်းကိုပဲအဓိကထားပြီးလုပ်နေကြတော့သူတို့ကနေ့တူကမနဲ့မိုးလင်းတာနဲ့ဒီလုပ်တွေနဲ့ပဲလက်ပတ်ကြရတယ်အဲပြည်ရနဲ့ဒါကိုယ်ရင်ကိုယ်ပြန်ပြီးတော့နားယူဒါမျိုးပဲလုပ်ကြရပေါ့နော်အခုစစ်ဖြစ်နေတယ်အခုတော့ပြေးကြတယ်ရှောင်ကြတယ်လွှားကြတယ်ဆိုတဲ့ဟာကသူတို့အတွက်မထူးဆန်းတော့ဘူးတော့ဖြစ်နေတာပေါ့နော်တာမန်မဲဆိုတဲ့ပုံစံမျိုးတော့ဖြစ်နေတာအချို့ရွာဘက်တွေမှာဆိုရင်အဲအဲ့ဒေသခံတွေကပတ်စံငွေကြေးရှိတယ်ဒါပေမဲ့သူတို့ရဲ့အိမ်တွေကိုသူတို့ကလုံးဝဟိုဘယ်လိုပြောမလဲနေလို့ရယုံလောက်လေးပဲစောက်ထားတာပေါ့နော်ဟာဘာဖြစ်လို့လဲပေါ့နော်ပတ်စံရှိရသားနဲ့အဲဒီထက်တတ်နိုင်တဲ့ဟာမျိုးဒီထက်ကောင်းတဲ့အိမ်လေးပါလေးဘာလို့မစောက်ကြရလဲဘာလို့မနေကြရလဲဆိုတော့ဒါတွေကသူတို့ကယာယီနေနဲ့ပဲသဘောထားထားတဲ့ပုံစံတွေဖြစ်နေတာပေါ့နော်ဘာလို့လဲဆိုတော့စစ်တပ်ကစစ်ကြောင်းထိုးတာပဲဖြစ်ဖြစ်မီးရှို့တာပဲဖြစ်ဖြစ်ဒီအိမ်ကြီးကအများန်းပပသွားတယ်ပေါ့နော်အပြင်ခုနလိုလေရင်နဲ့ဘုံကျဲဖျက်ဆီးတိုက်ခိုက်ခံရတာပဲဖြစ်ဖြစ်ဒီအိမ်ကြီးကပျက်စီးသွားတယ်ပေါ့နော်အဲကြောင့်သူကအဲကြောတခင်းစာလေးပဲဖြစ်ဖြစ်ပေါ့နော်ဘလိုလေးအေးရအေးရဘလိုလေးပဲနေရနေရအမိုးအကလေးရှိရင်ပြီးတာပဲဆိုတဲ့ပုံစံမျိုးနဲ့နေနေရတဲ့ဒေသခံပြည်သူတွေအများကြီးရှိတယ်ပေါ့နော်တကယ်တမ်းပြောရင်ကျွန်တော်တို့ကသူတို့တွေရဲ့အခက်ခဲသူတို့နှစ်ပေါင်းများစွာခံစားခဲ့ရတဲ့တကယ်အခက်ခဲတွေကိုကျွန်တော်တို့ကအခုကြမှာကိုချင်းစာလက်ကြရတယ်အခုကြမှာမြင်ကြရတယ်ပေါ့နော်အဲ့တော့ဒီထက်ပိုပြီးတော့ကျွန်တော်စူးစမ်းကြဖို့ပဲလိုပါတယ်ပေါ့နော်ဒီလိုဒီလိုပဲချက်တွေပါလေစားနေတကယ်လို့ဒီလိုကစကားစားတကောင်လို့ဒီလိုကနော်တော့စကားစားနေတော့အဲတကယ်လို့တော့စားနေဆိုရင်ဝဲစားတောင်းစားအဲ့ဒါခါလေးပြောတာပြီးတယ်ဟုတ်လားဒါကျွန်တော်တို့တပ်ဖွဲ့တွေကိုကျွန်တော်မေးတာပေါ့နော်အဲဒီဘက်မှာအပြည်သူတွေနဲ့အဲဒီတပ်ဖွဲ့ရင်းနဲ့အခြေအနေကဘယ်လိုရှိလဲပြီးရင်ပြည်သူတွေကိုဒီအဲ့လိုမျိုးအနိုင်ကျင့်ပိုကြတာတွေပါလေဖြစ်တာမျိုးရှိလားဆိုမျိုးတော့အာမရှိဘူးပေါ့နော်အဲပြည်သူဘယ်တော့မှနိုင်ကျင့်တာမျိုးဖိနှိပ်တာမျိုးကျွန်တော်တပ်ဖွဲ့ဝင်တွေကတရားဝင်မလုပ်ကြဘူးပေါ့နော်အဲ့လိုမလုပ်အောင်လေဒီဘက်ကိုဆလာပြီးတော့စစ်တင်တန်းနေပေးပါပြီတင်တန်းနေတက်ပါပြီဆိုကနေကနီးပြားတွေကကိုယ်တိုင်ကအစဒါကိုအလေးထားပြီးတော့တင် जा ပေးတယ်ပေါ့နော်အဓိကတော့စစ်တပ်ကပေါ့နော်စကားစားကြက်တကောင်ယူတယ်နင်တို့ကနှစ်ကောင်ယူတယ်အဲ့ဆိုဘာမှမထူးတော့ဘူးပေါ့နော်နင်တို့လည်းစစ်တပ်နဲ့ဘာမှမထူးတော့ဘူးပေါ့အဲ့ကြတာအဲ့လိုမျိုးမဖြစ်အောင်အဲဒီစစ်တပ်ကဒီပြည်သူကိုနှိပ်စက်နေတယ်ဆိုတာကိုကာကွယ်မှရမယ်အဲပြီးရင်စားကျင်တယ်ဆိုရင်အဲ့လိုတောင်းစားပါဝယ်စားပါပေါ့နော်အပြည်သူကကြည်ပြူပါတယ်ဆိုတဲ့ပုံစံမျိုးကိုတင်းတန်းချောင်းနေမှာကလေးကအာတင်းတန်းနီးပြဆရာတွေကဒီရဲဘော်တွေရဲ့ဒါတော်လိုင်းလုံးမဲ့ဒီတိုက်ပွဲဝင်ကြမဲ့ရဲဘော်တွေရဲ့ဒါခံယူချက်တွေစိတ်ဓာတ်တွေကိုအခုလိုမျိုးပုံသွင်းပေးခဲ့ကြတာပေါ့နော်အဲအကြောင်းမလို့လေအဲခုနလိုပေါ့တယောက်နဲ့တယောက်ချစ်ခင်မှုတွေအဲတယောက်နဲ့တယောက်ပြန်လည်နားလည်မှုတွေနဲ့တယောက်တယောက်ငဲညာမှုတွေကိုကျွန်တော်ဒီဒေသမှာအများကြီးတွေ့ရတယ်ပေါ့နော်ကျဲထားတာဒါလေးဆိုဒါစစ်တပ်ကရုံးမှာမှလောက်သွားတဲ့ပြည်သူတွေရဲ့ဘုတ်အိမ်တွေဆောက်ဦးတွေပေါ့နော်အဲလိုမျိုးရုံးမှာပုံကျဲတိုက်ခိုက်သွားတာတော့မှပျက်စီးဆုံးရှုံးပြီးတော့ဒါမင်းသားတော့ပြုံပြည့်ဖြစ်သွားတယ်ဒါဆိုဒါ3996ပေါ့နော်ခုနမြင်ရတဲ့ old line နေ old line လို့တောင်ပြောလို့မရတော့ဘူးအကုန်လုံးပြိုလဲပျက်စီးပြိုကျပေါ့နော်အဲ့လိုမျိုးပြင်းခံထားရတဲ့နေရာကြီးတွေပေါ့ဗျာတကယ်ကျွန်တော်ရှေ့ပိုင်းဗီဒီယိုတွေထဲမှာလည်းပါတယ်ပေါ့နော်ဒါကတော့အပြင်ကနေသွားရင်လည်းရိုက်ပြထားတဲ့ဟာတကယ်ကိုမြေဧရိယာကြီးအကြီးအကျယ်399ပါချန်စီယိုအိမ်တိုင်းတော့ရှိတော့အိမ်တိုင်းမရှိတော့ဘူးအာဒါကိုစောကောရဲ့
ချစ်ချစ်ကြီး brownie နဲ့ rosy အဲတင်ပေးနေရမပူဒူလောက်ပါအေးမပူဒူလောက်တော့မသားနာမသားနာမပူဒူပါမှာဘယ်အောင်လဲကြိုက်တာနော်ရိုက်ရှိရှိခဏခဏတိုင်ကြငါငါပြီးပြုံးကြိုက်တာနော်ရိုက်တာနော်ခိုးရိုက်လေးနော်တဲ့ရိုက်လေးတဲ့မေကလာပါ